ုံးပဲ Maroon Audio Book ကနေ Shalom လို့နှုတ်ဆက်လိုက်ပါတယ်။ဖယားသခင်ကြွယ်ကားတဲ့နေ့ရက်လေးမှာသောတာရှင်ပရိသတ်အတွက်ခွန်အားယူတည်ဆောင်စီရာပုံဝတ္ထုယတမစုကပြတေးသွားတွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ပရိသတ်ကြီးခွန်အားယူဆင်ခြင်ပွားများနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်။ Your Maroon မင်္ဂလာပါ။ကျမမဝါနာပါဆီယာမတေးရဲ့တာ၍ကောင်းသောနှင်းရများစီတို့ကိုဖပြပေးချင်ပါတယ်။တာ၍ကောင်းသောနှင်းရများစီတို့ယေရှုတော်ခွတ်ဖလားရှံလျက်ရှိပါ၏။မနှက်စောစောကျွန်တော်အိမ်မိသားစုဝုပြုကိုယ်ွယ်ခြင်းတွင်မိသားစုဝင်များတခြင်းကျူးဧကြခြင်းဖြစ်သည်။ကျွန်တော်သည်မနှက်စောစောထရသည့်ကုံမုံသည်ထို့ကြောင့်မနှက်မိသားစုဝုပြုကိုယ်ွယ်ခြင်းတွင်ဒီကြိမ်တည်းမပါဝင်ဖြစ်အင်ကပြောတော့လဲကျွန်တော်ကနားမထောင်ပါကျွန်တော်ကမိုက်ကန်ကန်ပီတီတီလူမျိုးကျွန်တော်ကတင်းအုပ်ဆရာရဲ့သမီးဆိုပေသည့်တခြားသောတင်းအုပ်ဆရာသားသမီးတွေလိုလိမ္မာရေးချမရှိဥပြုတ်ကိုကိုယ်ခြင်းတွေမှာလဲပါဝင်ခြင်းမရှိအသင်းတော်မှာလဲတော်ရုံမပါဝင်ဖြစ်ပါကျွန်တော်ကကျွန်တော်အချိန်အများစုကိုကျွန်တော်အခန်းထဲတွင်သာကုံဆုံးလေရှိသည်သို့တော့2010 February လ23ရက်နေ့တနင်္ဂနွေနေ့ကုကူရဲ့ဖျားချောင်းသွားကြမယ်မြင်မြန်လာကျွန်တော်အမေရဲ့စော်ဩတန်ကြောင့်စိတ်မပါတပါဖြင့်အိမ်ရှိကိုထွက်လာခဲ့သည်ဟဲ့ကုကူဖျားချောင်းသွားပါမယ်ဆိုမှဘလို့တွေပြင်ဆင်လာတာတော့တက်တက်ရက်ရက်လေးပြောင်းမဆန်းအမေကလည်းဗျာတီရှပ်နဲ့ဂျင်းပေါင်းမီနဲ့အဆင်ပြေနေတဲ့ဟာကိုကုကူကျွန်တော်အမေကအတန်ပြက်ပြက်မျက်နှာတီတီဖြင့်ကျွန်တော်နာမည်ကိုခေါ်လိုက်သည်ဟုတ်ပြီဗျာသွားလဲလိုက်မယ်ကျင်းနေပြီလားကျွန်တော်ကစိတ်မရှိစွာအခန်းထဲပြန်ဝင်လာသည်အင်ဒိုပါတိတ်အဖြူကန်ပန်းရောင်ပွင့်ဖက်ရင်ဖုံးဝမ်းဆက်ကိုကျွန်တော်အချိုးကျကျဝတ်ဆင်လိုက်သည်မျက်နှာပေါ်ဝဲကျလာသောစံနှွယ်များကိုစိတ်မရှိစွာတက်တင်ရင်းအင်းရှိကိုတဖန်ပြန်ထွက်လာသည်ဂူဂူတို့မိသားစုပါလားအတန်လာရာကျွန်တော်လဲကြည့်မိသည်အသားဖြူဖြူအရက်မောင်းကောင်းကောင်းမျက်လုံးမျက်စံများကစူးရှတောက်ပါနေသည်မျက်ခုံးထူထူနာတန်ဆင်းဆင်းနဲ့ခန္ဓာကိုယ်အနေထားကအချိုးကျပြည့်ပြည့်၍မြင်သူတိုင်းတမင်လေပြန်အကြည့်ဖြင့်ပြန်ကြည့်ရလောက်သည့်အထိဆွဲဆောင်မှုရှိသည်လေကတော့လက်ရှိမိုးပြရောက်နုနုကလေးကိုကရင်ပစိုးအပြာနုလေးဖြင့်ဝတ်ဆင်ထားသောလူပြုတ်တရာဟုတ်တယ်ဒါဖြင့်ဒီကလူငယ်ကတော်တော်ကကျွန်တော်ကိုမမတ်မိဘူးပဲကျွန်တော်စိုးစံလေတော်တော်အော်ကြည်ပြသားလေးပဲလူပြိုသိုးကြီးတောင်ဖြစ်နေပြီအင်းလေသားတို့ဒီကပြောင်းသွားတာလဲ10နှစ်ကျော်နှစ်20လောက်တောင်ပြည့်တော်မယ်ဟုတ်တယ်တော်တော်ဂူဂူတောင်အရွယ်ရောက်လာပြီကျွန်တော်နာမည်ကိုခေါ်လိုက်၍ကျွန်တော်မျက်လုံးများသူ့စီကိုကျွန်တော်ခွင့်ပြုချက်မယူပဲရောက်သွားသည်ဟဲ့ဂူဂူကိုကြီးဆန်ကိုစကားလေးပါလေးပြောလေငငယ်တုံးကားဖြင့်ကိုကြီးဆန်ကိုကြီးဆန်နဲ့ခုကြရှက်နေတယ်အမေကလည်းဗျာကျွန်တော်မရှက်ပါဘူးကျွန်တော်မရှက်ပါကျွန်တော်ရင်ခုန်တဲ့များကသာမြန်ဒီထက်မြန်နေသည်တို့ရဲ့ဂူဂူကထောင်းပွိုင်းလုံနေတာလားဟုတ်တယ်သားရေခုဖျားချောင်းသွားဖို့တောင်မနေပြောဆိုရတယ်အယိုးကောင်းအင်ကြီးတွေဝတ်လာမလို့ကိုင်းလာကြဖျားချောင်းနောက်ကြလိမ့်မယ်သွားကြရအောင်မိမိရဲ့စကားကြောင့်ကျွန်တော်ရောသူပါဖျားเจ้าစီခြေလန်းလန်းခဲ့ကြသည်ဂူဂူလေးအသက်ဘယ်နှစ်နည်းရှိပြီလဲရုတ်တရက်မိကွန်းကြောင့်ကျွန်တော်ကြောင်းသွားသည်အမ်19ကျော်ပြီကျွန်တော်ရဲ့အဖြေကိုသူသဘောကျစွာပြုံးသည်ခလေးပဲရှိသေးတာကိုဂူဂူကကျွန်တော်ဘာမှမပြောဘဲငြိမ်နေလိုက်သည်ဖျားเจ้าရောက်တဲ့အထိစကားတစ်ခုမျှမပြောဖြစ်တော့ပါဖျားချောင်းရောက်တော့ကျွန်တော်ကသူ့ဘေးမှာထိုင်ရပြန်သည်အဖွင့်ဆွတ်တောင်းအလူငင်ဆက်ကပ်ပြည်စုံဆွတ်တောင်းချိန်များတွင်ကျွန်တော်သူ့ကိုမတိမတာခိုးကြည့်မိသည်ဥပြုတ်ကိုကွယ်ခြင်းညီတို့ပြီးသွားသည်ကိုပင်ကျွန်တော်မတိလိုက်ဂူဂူလေးသူ့ခေါ်တဲ့ကြောင့်ကျွန်တော်ဤအတွေ့ပုံရိပ်များပြန့်လွင့်သွားသည်ဗျာဗျာအတန်များပင်တုံညီနေသည်ဥပြုတ်ကိုကွယ်ခြင်းအစီအစဉ်ပြီးပြီဂူဂူလေးရဲ့ဘာတွေအတွေ့ကောင်းနေတာတော့ကိုကြီးဆန်ကိုပြောပါအောင်ဟီဟီကျွန်တော်ကရည်သဖြင့်သူပါလိုက်ရည်သည်ဖျားเจ้าအစင်းတွင်အမေကသူ့ကိုသမင်းစားဖိတ်သည်
သူကအင်းရှိရောက်ကမှမိမိကိုအကျိုးကြောင့်ပြောသည်နောက်နေ့မှလာစားတော့မယ်တော်သူကမိမိကိုဖြည့်ပြီးသည်နှင့်ကျွန်တော်ဘက်လဲလာသည်ကူကူးလေးညနေလူငယ်ဝုတ်ပြုတ်ကိုကိုွယ်ခြင်းသွားမှာမလားကျွန်တော်ကအင်းတင်တင်လုံနေချိန်မှာမိမိကပင်ဝင်ဖြည့်သည်သူကတခါမှမသွားဘူးသူများနဲ့လည်းတိတ်မပေါင်းမှုသားရဲ့သားသွားရင်သူ့ကိုဝင်ခေါ်ပါအောင်စိတ်ချတော်တော်ညနေကူကူးလေးကိုကျွန်တော်ဝင်ခေါ်လိုက်မယ်။ပြောရင်းဆိုရင်ကျွန်တော်ဘက်လှည့်လာသည်။ကူကူးလေးအစင်းသစ်လောက်ထားတော့3:45ကြာရင်ကိုကြီးဆန်လာခေါ်မယ်။ဟုတ်။ကျွန်တော်ကမသွားကျင်တော့လဲသူကတကူးတကောက်ဝင်ခေါ်မည်ဖြစ်၍မငင်းရတော့ပါ။ကဲဒါဖြင့်တော့ကျွန်တော်သွားချေအောင်မယ်။ကူကူးလေးကိုကြီးဆန်သွားပြီနော်။ကျွန်တော်နဲ့မိမိကိုနှုတ်ဆက်ကထွက်သွားသည့်သူ့ပုံစံမှာယောက်ျားကောင်းတယောက်ပီတာပီဒီထို့နောက်ကျွန်တော်တို့တာမီနှစ်ယောက်အိမ်ထဲသို့ပြန်ဝင်သည်ကျွန်တော်ကတော့ကျွန်တော်ပုံစံအတိုင်းမုံကုတ်ကုတ်ဖြင့်အခန်းထဲဝင်သွားသည်အဝတ်အစားလဲပြီးသည်နှင့်နေ့လယ်စာစားရန်ကျွန်တော်အောက်ထပ်ကိုဆင်းလာသည်ထမင်းစားဝိုင်းတွင်ဖေဖေမေမေကိုကိုတို့ထမင်းစားနေကြသည်ဖေတဲတုံးလေလာထမင်းလာစားချေကျွန်တော်ကမြည်တော့ပင်စိုးပစ်တီးပါစေကျွန်တော်အဖေကိုရန်ချစ်သည်အဖေစကားကိုလည်းနားထောင်သည်ဖေဖေကကျွန်တော်ကိုတော်ရုံအပြစ်မဆိုတတ်ပါကျွန်တော်သဘောကျွန်တော်အလိုကိုအမြဲလိုက်ပေးသည်ကူကူညနေကိုစိုးစံနဲ့စီအီးသွားမယ်ဆိုကျွန်တော်အကိုကမိမိထံမှတိထားတာဖြစ်နေသူကအမိချစ်သားပဲကိုဟုတ်တယ်ကိုကြီးဆန်ကလာခေါ်မယ်ဆိုလို့ကျွန်တော်စကားကိုကူကူကသဘောကျသည်ကောင်းတော့ဗောကူကူလူငယ်ဖွဲ့စည်းမှပါဝင်တာကိုကိုမြင်ခြင်းနဲ့ဖေဖေနဲ့မေမေကလည်းအဲ့လိုပဲမြင်ချင်နေတာကိုကိုကအာရဝန်တာပြောရှာသည်ဖေဖေရောမေမေပါဝန်တာကြသည်ထမင်းစားတော့ပြီးနော်ပုံမှန်အတိုင်းကျွန်တော်အခန်းထဲဝင်ပြန်လေသည်အချိန်အားဖြင့်3:00များသာရှိသေးသည်ကျွန်တော်လဲစာအုပ်တအုပ်ယူဖက်လိုက်သည်စာရေးဆရာမဝမ်မွန်းအင်းလျာဤပျောက်တော်လမ်းမှာစံတဝါစာအုပ်ဖြစ်သည်ကျွန်တော်ကစာဖတ်ခြင်းကိုဝါသနာထုံသည်ကျွန်တော်အချိန်အများစုကိုစာကြည့်တိုက်တွင်၎င်းကျွန်တော်ရဲ့မီးရောင်မိမ့်မိန်အခန်းလေးမှာစာအုပ်ဖတ်ခြင်းဖြင့်၎င်းကုံဆုံးတက်သည်ဂူဂူ3:00ခွဲပြီးရေမိုးချိုးပြင်ဆင်တော့နေ့ကိုစိတ်မချလို့လာကြည့်တာထင်းတဲ့အတိုင်းစာအုပ်တုံးနဲ့တောင်းကန်နေတာပဲမိမေကကျွန်တော်ကိုကိုကိုလိုတတ်တတ်လက်လက်ရှိစေခြင်းသည်ကျွန်တော်ကမူအေးအေးလူလူပဲနေခြင်းသည်အမဲငါနမကတဲလာနေပါလားကိုကိုကဖျားချောင်းသွားခါနီးကျွန်တော်ကိုအခန်းတွင်တွေ့ရနန်းစာခြင်းဖြစ်သည်ကိုကိုနော်ကျွန်တော်ကကိုကိုကိုစူပုတ်ပြလိုက်သည်ဟုတ်ပါပြီကိုကိုကစတာပါဖျားချောင်းမှာစောင့်နေမယ်ကိုကိုကနှုတ်ဆက်စကားပြောကရေကြဲကြဲနဲ့ထွက်သွားသည်ရှေ့စစ်နောက်ဆက်ပင်သူကိုကြီးဆန်ရောက်လာသည်စောင့်ရတာကြာပြီလားကူကူမကြာသေးပါဘူးလာသွားရအောင်ဟုတ်ဖေဖေမေမေကူကူဖျားချောင်းသွားပြီနော်အေးအေးမောင်နှမနှစ်ယောက်ကူယူဆိုင်သွားကြတာလေမင်းနှမကိုကူယူဆိုင်ပေးပါအောင်ကွယ်မေမေမပါပဲဘဲမမသွားသည့်ကျွန်တော်ကိုမေမေကစိတ်ပူနေဟန်စိတ်ချပါတော်ဒါဖြင့်ကျွန်တော်တို့သွားချေအောင်မယ်ဝင်းတကားကိုပိတ်နေ၍ကိုကြီးဆန်ကမတ်တရက်စောင့်နေသည်ပြီးပြီးသွားကြရအောင်လေသူကတစ်ချက်ပြုံးပြကဖះเจ้าစီတို့ခြေလမ်းများရှစ်ရှုလိုက်သည်ကူကူးလေးကဘာကိုဝါသနာပါလဲစာဖတ်တာဝါသနာပါလဲဘလို့စောင်းတည်းစိတ်ဝင်စားတဲ့ကူကူးကအဲ့လိုမျိုးတော့ကူကူးတတ်မှတ်မထားဘူးရှိတဲ့စာအုပ်တွေဖတ်တာပဲဒါဆိုကူကူးကစာကြည့်တိုက်ရောက်ဖြစ်တယ်လားနေ့တိုင်းနေ့ပိုင်းရောက်ဖြစ်ပါတယ်ဟိုးတော်လိုက်တဲ့ကူကူးလေးကျွန်တော်ခေါင်းကိုပုတ်၍ပြောင်းနေတော့သူ့ကိုကြည့်၍ကျွန်တော်ရင်ခုန်တဲ့များမှာထိမ့်ချုပ်ရပြီမရတော့ပေကျွန်တော်မတိမသာညနာလွဲပြစ်လိုက်ရသည်ဖျားချောင်းရောက်တော့ praise and worship ဦးဆောင်သည့်ကိုကိုပင်လောလောရရရှိနေပြီဖြစ်သည်အစီအစဉ်တစ်ခုပြီးတစ်ခုကြော်လွန်လာခဲ့လေပြီနောက်ဆုံးလူငယ် pastor ဤကြီးညာချက်ကကျွန်တော်ရင်ကိုတိတ်ခနဲဖြစ်စေသည်အလိုကိုကြီးဆန်ကငါတို့အသင်းတော်ကလူငယ်တွေကို bible study လုပ်ပေးမယ်တဲ့လားကျွန်တော်ရင်ထဲမှာတူတူလေးရည်ရွယ်နေခြင်းဖြစ်သည်ကိုကြီးဆန်ကဘာလို့ဂူဂူကိုကြုံမပြောတာလဲ Bible study သင်ပေးရမယ်ဆိုတာ
ဖျားเจ้าဝင်းထဲကပြန်ထွက်လာရင်သူ့ကိုမနေနိုင်၍မေးမိခြင်းဖြစ်သည်။အော်ကိုကြီးဆန်ကိုလူငယ်ဖတ်စတာကအကူညီတောင်းလို့ပါ။သူ့အဖေကတော့ရိုးရှင်းသည်။ကူကူကိုကြီးဆန်တို့တခုခုသွားစားကြမလား။ဘယ်မှာလဲ။ဆိုင်တဆိုင်ဆိုင်မှာပေါ့ကူကူရဲ့။ဟမ်တနင်္ဂနွေနေ့ကြီးမှာလား။တနင်္ဂနွေနေ့ကိုတမိုးထားရမယ်လေ။တနင်္ဂနွေနေ့မှာအလောလောတာဈေးရောက်ဈေးဝယ်တွေမလုပ်ရဘူးလေ။ဖျားသခင်တော်ဂူဂူတို့ကိုဖန်ဆင်းပြီးခုနှစ်ရက်မြောက်တနေ့မှာငိန်ဝတ်စွာနေတယ်လေပြည့်ညတ်တော်ဆယ်ပါးမှလည်းဥပုံနေကိုအလေးထားရမယ်ဆိုတာပါတယ်လေကိုကြီးဆန်ကျွန်တော်ပြောသည့်အရာများကိုတန်အံ့တော်ကြည့်နေတော့ကြောင့်ကျွန်တော်ရှက်၍စက်သိမ်းများပင်ဖြန်းကနင်းထသွားသည်ဂူဂူကအယံတော်တာပဲဒီပြည့်ညတ်တော်ကိုစောင့်ထိန်နိုင်တယ်ကိုကြီးဆန်ကမြို့မှနေတော့အဲ့ဒီအချက်ကိုတိတ်မစောင့်ထိန်နိုင်ဘူးသူကအဲ့ဒီလိုပြောလာတော့ကျွန်တော်မှတနာသွားရသည်ကူကူတို့ကမဆောင်ထင်ရင်မိမိကလုံးမှလေကျွန်တော်ကဖြေတော့သူကရေသည်တော်တော်ကအဲ့လိုတုန်တင်ပေးလို့ဒီလိုလိမ်မာရေးချရှိတဲ့ကောင်းမလေးဖြစ်လာတာပေါ့ကူကူရဲ့ကူကူကမလိမ်မာပါဘူးကူကူကမိမိစကားဆိုတော်ရုံနာမထောင်ဘူးဟိကျွန်တော်ကပြောင်ဆက်ဆက်လို့ရသူကသဘောကျနေသည်ကူကူကလိမ်မာပါတယ်မနေ့ပြန်ညနေ Bible Study လာမယ်မလားသူမိကုံးကိုကျွန်တော်ကအင်ဂျင်တင်လှုပ်နေမိသည်ကိုကြီးဆန်ဝင်ခေါ်မယ်လေကူကူကိုတငယ်ချင်းနဲ့ရစေချင်တယ်သူကဆက်ပြောသည်ကူကူကတငယ်ချင်းမှမလို့ချင်တာကျွန်တော်ကစူပပုတ်လောက်ကပြန်ဖြေလိုက်သည်ဘာလို့တော့ကူကူရတငယ်ချင်းတွေရှိရင်အရန်ပြောဖို့ကောင်းတာသူကအားတက်သရောပြန်ပြောလာသည်ကူကူတငယ်ချင်းရှိတာမကြိုက်ဘူးကူကူခန်းလေးနဲ့ရက်ကစားကြီးတိုက်ကကူကူရဲ့တငယ်ချင်းကောင်းတွေပဲကျွန်တော်အဖေကြောင့်သူကတွေ့တွေ့လေးငိန်ကစဉ်းစားနေသည်ဒါဖြင့်ကူကူကကိုကြီးဆန်ကိုမခင်ဘူးပေါ့အိုးအဲ့လိုတော့ပဲဟုတ်ပါမလဲကိုကြီးဆန်ကိုတော့ခင်ပါတယ်ကိုကြီးဆန်ကိုခင်ရင်မနေ့ကိုကြီးဆန်လာခေါ်ရင်လက်ခဲ့ရမယ်ဒါပဲသူဤခလေးဆန်ဆန်ရစ်တစ်တစ်ပုံစံကြောင့်ကျွန်တော်မှရည်ချင်စိတ်များဖြစ်လာသည်ခိခိကျွန်တော်ရေရွေသူပါသူ့ကိုသူတတိထားမိသွားကလိုက်ရည်သည်သူနဲ့ဆိုအချိန်တွေကတိတ်မြန်ပါလားကူကူသွားပြီနော်ခြံရှိရောက်ရင်နှုတ်ဆက်ခွဲခွာရသည်ကျွန်တော်နှုတ်ဆက်ခွဲခွာခြင်းကိုအလင်းသဘောမကြတတသူကလက်ပြနှုတ်ဆက်ကခြံရှိမှထွက်သွားလေသည်မမေဖေဖေကူကူပြန်ရောက်ပြီကျွန်တော်ပြောပြီးသည်နေကျွန်တော်အခန်းထဲပြန်ဝင်သွားသည်အချိန်အားဖြင့်ည6နာရီပင်ရှိလေပြီကျွန်တော်အခန်းဤဝါကျင့်ကျင့်မီးလုံးလေးကိုအတိတ်ပင်မဲ့စွာထိုင်ငင်းနေမိသည်ကိုကြီးဆန်ကိုဂူဂူချစ်တယ်ညနာလေးအောင်းငုတ်ကကျွန်တော်နှုတ်ဖြင့်မဖော်ပြနိုင်သောနှလုံးသားစကားလုံးလေးများကိုစာစီကသူ့ထံပေးလိုက်သည်ကျွန်တော်လက်ထဲကပန်းနုရောင်စာရွက်လေးကိုလမ်းယူကအောင်းငုတ်နေသောကျွန်တော်ညနာလေးကိုမေးစီမှပင့်တင်၍မျက်ရည်များဝိုင်းနေသောကျွန်တော်မြုံမုံစုံကိုကြည့်နေသည်ကလေးကိုကိုကြီးသိချစ်တယ်။နှစ်ကိုယ်သာကြားနိုင်လို့တဲ့လေတန်လေးဖြင့်ပြောလာတော့သူ့ကိုကျွန်တော်ငို၍ပြေးဖက်မိသည်။ကူကူရဲ့ထတော့ဖေဖေတို့စောင့်နေပြီး family devotion စတော့မယ်။ကျွန်တော်ကိုလာနိုးတော့ကိုကိုကိုကျွန်တော်ငိုင်ငိုင်လေးကြည့်နေမိသည်။အိမ်မက်လေးပါပဲလား။စိတ်ထဲမှာရေရွတ်မိလိုက်သည်။ရှစ်နိုင်ထိုးတော့မယ်ဘဲခောက်တာကူကူကစင်းမလာလို့ကိုကိုလာကြည့်တာ။ကူကူကအိတ်နေတာကိုကူကူကအကြောင်းဆုံးရှင်းပြတော့လဲကျွန်တော်ကြားတစ်ချက်မကြားတစ်ချက်ပင်လာလိုက်တဲ့ကောင်းငင်ကြီးပါလားကျဲလေးတွေကအရန်လာတာပဲနှွေရသည်ဖြစ်၍စောစောအိတ်မပြောနိုင်နှွေဦးရဲ့ညနဲ့အလာကတိတ်လာပါလားညနဲ့ပိုင်းရက်ကွက်အင်ချီတိတ်နေချင်းကျွန်တော်တယောက်တည်းအတွေးနေချက်နေမိသည်ကျွန်တော်ဤလက်ပနာကြီးမှတစ်ချက်ထိုးတန်တီးတီးတန်ကြရမှအိညာတွင်ပြန်လဲနေလိုက်မိတော့သည်ကူကူရဲ့ထတော့ကိုကိုကစောစောစီးစီးလာနိုးသည်ကိုကိုကလည်းကူကူကအိနေတာကိုကျွန်တော်ကကိုကိုကိုအပြစ်တင်လိုက်သည်မဟုတ်ဘူးမနေ့ပိုင်း family devotion မှာကိုကြီးဆန်လာလို့ကူကူကိုမေးလို့မိမေကကူကူကိုသွားနှုတ်ချေဆိုလို့လာခဲ့တာကိုကိုကဖြစ်ကြောင်းအကုန်စင်ပြောပြ၍ကျွန်တော်ကိုဆွဲခေါ်သွားသည်မိမေကကျွန်တော်နောက်မှာကျွန်တော်မနေ့ပိုင်း family devotion မှာတခါမှမပါဝင်သည့်အကြောင်းကိုကြီးဆန်ကိုပြောပြမှာတော့မလွဲဧကန်ကျွန်တော်ချင်သည့်အတိုင်းပင်
ဟောရှင်မင်းသမီးလေးကြွလာပြီဖြည်းဖြည်းချက်ကလေးတွေတက်နေမိနေအောင်မယ်သူကအိမ်မုံစုံမဖြစ်နေတော့ကျွန်တော်ကိုလန်စသည် family devotion ပြီးတော့မိမိကသူ့ကိုနေ့တိုင်း family devotion မှာလာပေးရန်တောင်းဆိုလေသည်သူကလည်းအသာတကြီးလက်ခံသည်စိုးသည်မှာကျွန်တော်ဂူမာတော့သွားပြီကိုဘာသာရင်ထဲတွင်စိတ်ပြောနေစဉ်ပင်သူလာရင်နေ့တိုင်းစောကြီးထရတော့မှာဖြစ်သည်တွင်ရင်ငိုပါငိုချင်သွားသည်တဆက်ထဲကျွန်တော်ပျော်မိသည်ကသူ့ကိုနေ့တိုင်းတွေ့ရမည်ပင်ဟဲ့ဂူဂူဘာတွေကြောင်တောင်ရက်နေတာလဲသွားမျက်နှာတက်ရင်မိုးချိုးချေမိမိစကားကြောင့်ကျွန်တော်လဲရှက်ရှက်နဲ့ရေချိုခန်းထဲပြင်းဝင်လိုက်ရသည် Time flies so fast ကျွန်တော်စိတ်ထဲမှာရေရွတ်လိုက်သည်အမှန်ပင်သူတော်မနှက်ပြန်ပြန်ရတော့မည်သူနှစ်လလုံးလုံးကျွန်တော်နဲ့တူတူသွားတူတူလာတူတူပြောခဲ့ကြသည်ဒီညနှုတ်ဆက်ပွဲတွင်လဲသွားရအောင်မည်ကျွန်တော်ခွဲခွာခြင်းကိုမုံသည်သူနှင့်ခွဲခွာရခြင်းကိုမုံတာ၍မုံ၏ဒေါက်တာဘသူလဲဝင်ခဲ့လေကူကူပါကိုကိုကျွန်တော်ကပြန်ချူရင်တကားကိုညင်ညင်တတဆွဲဖွင့်လိုက်သည်ကိုကိုနဲ့မောင်နှမဆိုပေသည့်ကိုကိုအခန်းထဲတကားမျှမရောက်ဖြစ်ယောက်ျားလေးခန်းဆိုပေသည့်အရာရာဟာတတရရက်နဲ့ညင်ညင်စပွဲကောင်းပေသည်ကျွန်တော်ကကိုကိုအခန်းကိုငေးမိနေ၍လာသည့်အကြောင်းအရာကိုပဲမိသွားသည်ကူကူပြောလေဘာပြောမလို့လဲကိုကိုကလန့်အောင်မှစိတ်နဲ့လူနဲ့ကတ်သွားသည်ကိုကိုအခန်းကအရန်လာလို့ငင်းမိသွားတာဟီအမှန်ပဲနေထွက်သည့်ရှုခင်းကိုကိုကိုအခန်းရှေ့မှန်ကနေမြင်နိုင်သည်ဘေးပတင်းပေါက်မှလည်းနေဝင်ချိန်ကိုကြည့်နိုင်သေးသည်ဆိုပါအောင်လာရင်ကိစ္စကမလာစဖူးနဲ့ကိုကိုညကျရင်ကိုကြီးဆန်နှုတ်ဆက်ပွဲသွားမယ်မလားသွားမယ်လေကိုကူရောမသွားဘူးလားကိုကူတိတ်နေမကောင်းရှင်ဖြစ်နေလို့ကိုကြီးဆန်အတွက်နှုတ်ဆက်လက်ဆောင်ကိုကိုကိုနဲ့ပါပေးလိုက်မလို့လူကတော့နေကောင်းပါတယ်နှလုံးသားကသာမျက်ရည်တွေရွှဲနေလေရဲ့ဟမ်ရတယ်လေနေမကောင်းရင်စောစောနာစာအုပ်ကြီးပဲပြုပြဖတ်မနေနဲ့အောင်ကိုကိုပြောသည်ကိုဘာမှပြန်မပြောပဲသူ့အတွက်ပါကင်ထုတ်လေးကိုကိုကိုရဲ့ခုံပေါ်မှာတင်ထားပေးလိုက်သည်ကိုကိုကူကူပြန်တော့မယ်နော်မိမိကိုစေတောက်တော့အောင်နော်အေးပါကိုကိုတည်ပါတယ်ကျွန်တော်ဟာအပြင်ဘက်မှာအစ်တီအဆက်ပုံစံဖြစ်တော့လဲကျွန်တော်ရင်ထဲတွင်ဘလောက်ထိခံစားလွယ်သည်ကိုမြည်သူမျှမသိကျွန်တော်အခန်းထဲပြန်ဝင်ပြီးခဏမိန်နေလိုက်သည်ဂူဂူရဲ့ကိုကြီးဆန်ဖြင့်စိတ်ပူလိုက်ရတာဂူဂူနေမကောင်းမှုဆိုလို့ကိုကြီးဆန်လာကြည့်တာခုရောတက်တာပြီလားသူဤစိုးရိမ်မှုပြည်နေသောမျက်နှာကိုကြည့်ရင်ကျွန်တော်စက်တီတီတလို့ကြောင်ကြည့်နေမိသည်တက်တာပြီလားခလေးလေးရဲ့ကိုကြီးဆန်ဖြင့်ယူတော်မယ်ခလေးရဲ့သူကကျွန်တော်အတွက်နဲ့မျက်ရည်လေးများကျနေသည်ကျွန်တော်အခန်းရဲ့မီးရောင်မိမ့်မိမ့်လေးထဲတွင်ကျွန်တော်ကိုချစ်ချောင်းတွေစိုးရင်ချောင်းတွေပြောနေပါလားဂူဂူတက်တာပါပြီညနေကခေါင်းနေနေကြိုက်လို့ကိုကိုနဲ့ပါလိုက်တဲ့လက်ဆောင်ရောရလားကျွန်တော်စကားကြောင့်သူ့မှာပြန်စိတ်အေးသွားရပုံပင်ရပါတယ်ခလေးရဲ့သုံးမင်းခေါင်းစုပ်အဖြူလေးနဲ့သုံးမင်းလက်ပတ်အဖြူလေးရှမ်းပြည်မှာကအေးလို့ဂူဂူကိုယ်တိုင်ထုတ်ပေးထားတာကြားရလားကျွန်တော်အမေကိုနားထောင်ရင်းသူကကျွန်တော်ထုတ်ပေးထားတဲ့လက်ဆောင်လေးကိုထုတ်ပြီးပြသည်ကြိုက်တာပေါ့ခလေးလေးရယ်ကိုချစ်တဲ့သူပေးတဲ့ဘယ်ပစ္စည်းမဆိုအရန်ကြိုက်ပါတယ်ဗျာဂူဂူကိုဒီလက်ဆောင်လေးတွေသုံးတိုင်းတတိယအောင်အမတ်သားလေးလှုပ်ထားတယ်ဒီမှာတွေ့လားကျွန်တော်ကသူ့ကိုခေါင်းဆုပ်အောက်နားကဂူဆိုတဲ့စကလုံးလေးနဲ့မဖလာအောက်လုံးနားကကူစကလုံးလေးကိုပြလိုက်တော့သူကသဘောကျတာခလေးတယောက်လိုဖြူစင်စွာပြုံးလိုက်သည်ချစ်လိုက်တာခလေးရဲ့နှစ်ကိုယ်သာကြားနိုင်အောင်ပြောတော့သူ့စကားကိုကျွန်တော်နှလုံးသားကတော့အသေးချမှတ်မိနေသည်ရုတ်တရက်နူးညံ့သောအထီးတွေတစ်ခုကျွန်တော်နှုတ်ခမ်းပေါ်သို့ရောက်လာခဲ့သည်ကျွန်တော်ကြောက်ကြောက်နဲ့မျက်လုံးများပိတ်ပစ်လိုက်သည်ဝုတ်ဝုတ်အာဝူအမလီလှလိုက်တာကျွန်တော်မြည်သူမျှမရှိတော့တခြားကဘာတို့ရောက်သွားတယ်လို့ခံစားလိုက်ရသည်။အော်အိမ်မက်လေးပါပဲလား။ကျွန်တော်စိတ်ထဲမှာရေရွတ်ရင်းတက်ပြင်းလေးချလိုက်သည်။လက်နှုတ်သွားတဲ့အချိန်ကြောင့်တကိုယ်လုံးချွေးတွေစုံနေသည်။နှွေရသည်ညဖြစ်၍ရင်ငတ်လာတယ်လို့ခံစားရသည်။အိမ်ကလူကြီးများပင်အိမ်ရာဝင်ကြပြီ။ကျွန်တော်ခြေတံဖွားဖွားလေးဖြင့်အောက်ထက်သို့ဆင်းလာသည်။ရေတောက်ပြီး
ညနေကဘာမှမစားရသည်ကိုတတိယ၍ခောက်ဆဲပြုတ်ပါတခါတည်းပြုတ်ကစားလိုက်သည်ခောက်ဆဲပြုတ်နေတော့စိတ်အလင်းကသူ့စီတဖန်ရောက်ပြန်သွား၍ခောက်ဆဲပြုတ်လေးပင်အနှင်းငယ်ပွားသွားသည်အော်အချစ်အချစ်တော်တော်ဒုက္ခပေးတဲ့အချစ်မီးဖို့ခန်းထဲတယောက်ထဲရည်ရွတ်နေလိုက်သည်စားတော့ပြီး၍ကျွန်တော်အခန်းထဲပြန်တက်သည်မျက်လုံးများကြောင်နေ၍စာအုပ်တအုပ်ဖတ်နေလိုက်သည်ကလင်းကလင်းမနက်ပိုင်း family devotion bell တောင်မြည်လာပြီစာဖတ်ကောင်းသည့်နေ့အချိန်တိုင်းများကိုပင်တတိမထားမီ good morning gugu ခါတိုင်းမနက်တိုင်းနှုတ်ဆက်တသည့် तू မရှိတော့ပါလားရင်ထဲမှာဟာတတာကြီးရဲ့ family devotion ပြီးတော့မနက်စာစားကြသည် gugu ဒီနေ့စာကြည့်တိုက်သွားမှာလား gugu ကထူးထူးဆန်းဆန်းမင်းနေ၍ကျွန်တော်ပင်အံ့ဩသွားသည်သွားမယ်လေဘာဖြစ်လို့လဲ gugu ဆရာချစ်စီဒီစာလေးပို့ခဲ့ပေးပါလားဆရာချစ်အိမ်နဲ့စာကြည့်တိုက်ကလမ်းမမကြုံတာဂူဂူကဆက်ဘင်းနဲ့သွားတာပဲမြန်ပါတယ်ကိုကိုကမအားလို့အင်းပါအင်းပါတော့ပို့လိုက်မယ်ကျွန်တော်စားတော့ပြီးသည်နဲ့ကိုကိုပေးသည့်စာအုပ်လေးယူကအိမ်ကနေထွက်လာခဲ့သည်ကျွန်တော်ကဆရာချစ်အိမ်အရင်သွားပြီးမှစာကြည့်တိုက်သွားရန်ဆုံးဖြတ်လိုက်သည်ဆက်ဘင်းစီးနေရင်တခြင်းကိုတူတူလေးညှိစုံနေမိသည်ဆရာချစ်ရှိလားဗျာ။အဲဆရာချစ်ရှိလားရှင်။သူကမင်းကလေးဆိုတာတိမ်တိမ်မွေ့မွေ့ရှိရမယ်။ယောက်ျားလေးလိုမနေရဘူးဟုဆိုထား၍အတက်နိုင်ဆုံးသူ့စကားကိုနားထောင်သည်ချစ်တာကို။ဟောကူးစိတ်ပါလားမျက်စိလည်းလမ်းမလာတာလား။ဂူဂူကသူများအိမ်ကိုကိစ္စမရှိရင်မသွားတတ်သောကြောင့်ဖြစ်သည်။မဟုတ်ပါဘူးဆရာချစ်ရဲ့ကိုကိုကစာလာပေးခိုင်းလို့စာကြည့်တိုင်းလာရင်ဝင်ပေးတာ။အော်အေးအေးအိမ်ထဲဝင်ပြီးရင်းနှီးချမ်းတောက်သွားပါအောင်လားမတောက်တော့ဘူးအိမ်ပြန်ရင်နေမြင့်သွားမှာဆိုလို့ဂူဂူကပြောနေရင်ဆရာချစ်ကိုစာအိတ်လေးပေးကလှစ်ထွက်လာသည်ထို့နောက်စာကြည့်တိုက်ဘက်သို့ဆက်ဘင်းလေးနင်းလာသည်စာကြည့်တိုက်မရောက်ခင်ကိုကိုဘီနာရောက်ချိန်တွင်မူဂူဂူနှလုံးခုန်တမ်းများပြတ်တန့်သွားသလိုခံစားလိုက်ရသည်ချစ်တယ်ရင်းချစ်တယ်သူကကောင်မလေးတယောက်ကိုပြောနေသည်ထို့နောက်ကောင်မလေးကသူ့ကိုပြေးဖက်လိုက်သည်ဂူဂူကိုသူတွေ့သွားမှဆိုး၍ဆက်ဘင်းကိုအတကုံနင်းလိုက်သည်ဂူဂူလမ်းတွင်ကိုလည်းမမြင်ရတော့ပါအယားယားဟာမဲမောင်နေသည်စာကြည့်တိုက်မသွားဖြစ်တော့ပဲအိမ်ကိုညီတို့ပြန်ရောက်ခဲ့သည်ကိုပင်မသိတော့ပါဂူဂူအခန်းတကားကိုလော့ချပြီးခေါင်းအုံနှင့်မျက်နှာအကမိုးနှင့်မိတော်သည်သူရန်ရက်ဆက်သည်သူတို့နှစ်ယောက်စလုံးရက်ဆက်သည်တယောက်ကဂူဂူရင်းနှီးဆုံးတငယ်စဉ်မမေရီတယောက်ကဂူဂူချစ်ဆုံးသောသူကိုဆူစန်တာသူကဂူဂူကိုတငယ်ချင်းရစေချင်သည်ဆို၍တငယ်ချင်းရအောင်လုပ်ပေးခဲ့သည်ဂူဂူယုံကြည်၍သူနှင့်ပတ်သက်သောဂူဂူခံစားချက်တွေကိုမမေရီကိုရင်ဖွင့်ခဲ့ပူသည်မေရီကဂူဂူနောက်ကျောကိုဓာတ်နှင့်ထိုးခဲ့သည်နောက်ကျောကိုဓာတ်နှင့်ထိုးသူကလက်ကြည့်တဲ့အခါအခင်ရဆုံးအချစ်ရဆုံးသူဖြစ်နေတဲ့အခါပူနာခြင်းရသည်ကူကူတက်မရှင်ကျင်တော့ပါဆယ်ကျော်တက်တယောက်ရဲ့အချစ်အပေါ်ယူသွတ်မှုကိုကူကူစတင်ခံစားရသည်သူ့ကိုမမရရင်ကူကူသိမီကူကူယူမီသူမရှိရင်ကူကူအသက်ရှင်ရသည်မှာအတိပယ်ရှိမည်မဟုတ်ပါအတွေးများကကူကူကိုတက်နေသည်ကူကူဘာမှစဉ်းစား၍မရတော့ပါအခန်းမှထွက်ပြီးအောက်ထက်ကိုဆင်းလာကဈေးဘူးတဲကအိတ်ဈေးဘူးကိုလမ်းယူစင်မှာကျွန်တော်ကျမတို့တတွေရဲ့ခန္ဓာကိုယ်ကဖခင်ရဲ့ဗိမ္မာန်တော်ဖြစ်တယ်။ဖခင်ရဲ့ဗိမ္မာန်တော်ကိုကျွန်တော်တို့ကကျွန်တော်တို့ရဲ့စိတ်အလိုစိတ်တဘောအရမဖြတ်စီရဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ဟာဖခင်ရဲ့ပုံစံနဲ့အညီဖခင်ကဖန်ဆင်းထားလို့ပဲ။ဒီစကားတွေကသူ့စကားတွေပါ။သူ့ Bible Study သင်ပေးတုန်းကလူငယ်တွေစိတ်မြင့်ကြောင်ထိုးတာကိုကိုကိုတတ်သေးတာတွေဖခင်မကြိုက်ကြောင်ပြောပြခဲ့တဲ့စကားတွေပါ။ဂူဂူလည်းအိတ်ဆေးဘူးကိုပြန်ချပြီးစိတ်သက်သာရသက်သာရလို့ညညာကိုကိုအခန်းဘက်ကူးလိုက်သည်ကိုကိုအခန်းထဲဝင်လိုက်တိုင်းဂူဂူဘဝဟာနှွေးထွေးသွားသလိုခံစားရသည်ဒီတခါလဲချုံနီး၎င်းပင်အချစ်လူတွေပြောပြောနေတဲ့အချစ်ဘယ်သူမဆိုမကင်းလွတ်နိုင်တဲ့အဖြစ်အမားအမန်မမြင်နိုင်တဲ့အချစ်ခဏလူတွေအချစ်ကခဏလေးအတွင်းမှာအယောင်တွေပြောင်းလဲနိုင်တဲ့အချစ်ပါမပြောင်းနိုင်တော့အချစ်များနဲ့ပြန်ဆုံချင်သေးလို့ရှာနေလဲအဝေးဆုံးပြေးဘယ်မှာအချစ်စစ်တွေ့နိုင်မလဲငါရရှိဖူးခဲ့တာလေအကုန်လုံး
အတုများပါပဲကွယ်မျောနေစေတို့ဘဝအတွက်ကန္နာရအတွက်စမ်းရည်လေဘဝမောပန်းနဲ့ခီးရှည်သေးစုံတွေ့နိုင်ခွင့်မျောလင်းတဲ့အချစ်စစ်တွင်နေကိုကိုဤတချင်းစာသားများကဂူဂူဤမျက်ရည်ဥလေးများကိုဖြစ်ပေါ်စေသည်ဂူဂူလာလေကိုကိုကလမ်းခေါ်မှာမျက်ရည်များမကြအောင်မျက်တောင်အမြန်ခတ်လိုက်ရသည်ကိုကိုအဲ့တချင်းကဘာသူဆိုတာလဲဟင်အဲ့တချင်းကဆရာဆန်ပီးရဲ့အချစ်စစ်တချင်းလေကိုကိုတခုခုခံစားရတိုင်းဒီတချင်းမဲနားထောင်နေဆိုတဲ့ဂူဂူကကြိုက်လို့လားအတလောခံစားချက်နဲ့တိုက်ဆိုင်နေတော့စိုက်တယ်ပဲပြောရမှာပေါ့ကိုကိုဆက်ဆိုပါအောင်ကိုကိုနားထောင်ခြင်းလို့ကိုကိုကသဘောပေါဟန်ပုံစံဖြင့်ခေါင်းတဆက်ဆက်ညစ်ကဂီတာကိုကိုင်းလိုက်သည်ကိုကိုကမတ်မေရီကိုကြိုက်တာလေအပြင်းတခါတည်းရဲ့အချစ်ကအပြစ်များဖြစ်ကလူတွေအမုန်းနဲ့ဇက်သိမ်းကြတာအနားမှာမြင်နေရင်းနဲ့အခုငါရှာတွေ့တဲ့ချက်ချင်းပဲယုံကြည်ကိုးစားနေခဲ့မိပြီတခင့်ချင်းချင်းတွေကတော့ဘယ်အခါမပြောင်းလဲရှာနေလဲအဝေးဆုံးပြေဘယ်မှာအချစ်စစ်တွေ့နိုင်မလဲလောကကြီးရဲ့ဘယ်မှာများအချစ်စစ်တွေ့နိုင်မလဲတောကများနဲ့ရှာနေတုန်းတွေ့ခဲ့အသက်ပေးတဲ့အချစ်ရဲ့ရှာနေလဲအဝေးဆုံးပြေဘယ်မှာအချစ်စစ်တွေ့နိုင်မလဲတချင်းဆုံးချိန်မှာကိုကိုရောဂူဂူပါမျက်ရည်တွေရွှဲနေသည်မောင်နှမနှစ်ယောက်မျက်ရည်နဲ့တယောက်ကိုတယောက်ကြည့်ကရယ်မိသည်အဲ့ဒီနောက်တော့တယောက်နဲ့တယောက်အကြောင်းရင်ဖွင့်ရင်အနာဂတ်အတွက်ဆုံးဖြတ်ချက်တစ်ခုကိုချမှတ်လိုက်တော့သည်ထိုနေ့မှစ၍ယနေ့ယခုအချိန်ထိဖျားမှုတော်မြတ်မှာဥဒ္ဒစ္စတတပွင့်အဖြစ်ပါဝင်ဆက်ကပ်လိုက်တော့သည်ကျမစကားအဆုံးတွင်လူငယ်များကလက်ခုပ်ဩဘာပေးကြသည်လူငယ်တွေအတွက်တသက်ခံပေးသွားသောဆရာမရွှေတကူးကိုအထူးကျေးဇူးတင်ပါသည်တပါပတိကြီး၏စကားကြောင့်ကျမအနေငယ်ပြုံးမိပါသည်ဒီအချိန်ဒီလိုနေရာမှာဒီလိုပြုံးနိုင်ဖို့တစ်ချိန်ကခေါင်းအုံနဲ့မျက်နှာအကာငိုခဲရသည့်ညများစွာကိုတော့မြည်သူမြတိမီမဟုတ်အစီစဉ်ပြီးသည့်အခါကျမအဆောက်အဦအပြင်သို့ထွက်ခဲ့သည်ဆီယာမလေးရွှေတကူတစုံတယောက်ခေါ်တန်ကြောင်းကျမလဲကြည့်မိသည်တခဏတာအတွင်းကျမအတိတ်နှီးရများသို့ပြန်ရောက်သလိုခံစားလိုက်ရသည်အချစ်နဲ့ပတ်သက်ရင်လူတွေကမရင်ကျက်နိုင်ဘူးဆိုတဲ့စကားကမှန်နေပါကောလားကျမစိတ်ကိုအတက်နိုင်ဆုံးငြိမ်အောင်ထိန်းလိုက်သည်ဟုတ်ကဲ့မတွေ့ရကြပြီနော်ဆရာဆူဆန်ထွတ်ကျမစကားကြောင့်သူကအနှင်းငယ်ပြုံးသွားသည်ဆရာမလေးရွှေတကူအချိန်ရရင်ကော်ဖီတူတူတောက်ပြီးစကားပြောလို့ရမလားဗျဒီနေ့ကဆန်ဒေးမဟုတ်တော့ဆရာမလေးမငင်ဘူးလို့မျှော်လင့်ပါတယ်သူစကားကြောင့်ကျမပြုံးမိသွားသည်ဟုတ်ကဲ့သာဖြင့်သွားကြရအောင်လေတိတ်ဆိတ်နေတော့ကော်ဖီဆိုင်လေးရဲ့တောင်ဆောင်ပိုင်းမှာဆရာနဲ့ဆရာမနှစ်ယောက်ငယ်မူပြဲနေသည်ကိုခလေးများတွေ့ရင်ရေနေမလားဆိုတဲ့စိတ်ကလေးကကျမကိုအနှဲငယ်စိုးရိမ်မှုဖြစ်စေသည်သို့သောအချစ်ကလူကိုအုပ်ဆိုးလိုက်တဲ့အခါကောင်းငင်ပုံကိုရောက်သွားသလိုပင်ဂူဂူးကိုလိုက်ရှာရတာ10နှစ်တောင်ကြာသွားတဲ့ Facebook မှာကောအပြင်မှာပါလိုက်ရှာလိုက်ရတာခုမှပဲမရွှေကျော်ကိုမိတော့တယ်ကိုကြီးဆန်ကဘာလို့ဂူဂူးကိုလိုက်ရှာတာလဲဂူဂူးမြင်ခဲ့တဲ့အရာကဂူဂူးကိုအထင်လွဲသားစေလို့ဂူဂူးကိုရှင်းပြဖို့ကိုကြီးဆန်ကဂူဂူးကိုလိုက်ရှာရတာပေါ့အဲ့နေ့ကကိုကြီးဆန်ဂူဂူးကိုတွေးလိုက်လို့လားတွေးလိုက်တာပေါ့ဂူဂူးဆက်ဘင်းကိုတရင်တရင်နင်းသွားတာကိုကြီးဆန်ဖြင့်လမ်းမတစ်ခုခုဖြစ်မှစိုးရိမ်နေတာဒါမင်းသူမျက်နှာနှင်းငယ်ညှိုးသွားသည်ဂူဂူးကိုကြီးဆန်ကိုကြိုက်ကြောင်းမေရီကိုယုံဖွင့်ခဲ့တယ်မလားဒီတခါတော့မျက်နှာညိုသွားသူမှာကျမပင်ဟုတ်တယ်ကျမပြက်ပြက်သားသားပင်ဖြေလိုက်သည်အဲ့ဒီကမေရီလာပြောပြလို့ကိုကြီးဆန်လဲဂူဂူးကိုချစ်ကြောင်ပြန်ပြောလိုက်တာမေရီကရုတ်တရက်မူးလဲသွားတာကိုကြီးဆန်ကလမ်းထိန်ပြီးတော့ဖတ်ထားသလိုဖြစ်သွားတာမေရီကိုစေးယုံလိုက်ပို့ရတော့ဂူဂူးကိုလမ်းမခေါ်ဖြစ်တော့တာညနေသွားမယ်လို့တော့ဂူဂူးခံစားနေရမယ်ဆိုတာကိုကြီးဆန်သိတယ်ကိုကြီးဆန်ကိုလည်းတွေ့ကြအောင်မမဟုတ်ဘူးဆိုပြီးမသွားတော့တာမနဲ့ကြတော့လေကိုကြီးဆန်ရှမ်းပြည်ကိုပြန်သွားရတယ်လေဒေါ်တော်နဲ့ဆရာတော်စီကိုလည်းမကြခဏရောက်သေးတယ်ဆရာတော်ကတော့အသက်လေးရနေပြီဆရာလင်းတောင်သူ့အဖေနေရာဝင်လို့ပေးနေရပြီလေဂူဂူးရောလို့ဒေါ်တော်ကိုမေးတော့ဆရာတော်ကမျက်နှာလေးညှိုးနေတယ်ဒေါ်တော်ကဂူဂူးကဆေးလို့ရဆေးဆိုပြီးအမှုတော်ဆောင်နေတယ်တဲ့
သူကတဏျာပြီးတဏျာသွားရတော့ဗမာလဲဆိုတာအတိအကျပြောလို့မရဘူးတဲ့ဒီတခါမှဆရာလင်းက "तू အဲ့နစ်အဲ့နေရာမှာရှိမယ်"ဆိုလို့ကိုကြီးဆန်လိုက်လာတာကျေးဇူးတော်ပဲ10နှစ်လောက်ရှာခဲ့ရတဲ့ကောင်မလေးခုမှပြန်တွေ့တော့တယ်သူကစကားဆုံးတော့အနေငယ်မောသွားဟန်တီတီကိုကိုဆိုတဲ့နာမည်နဲ့ဖုန်းဝင်လာသည်ခဏတော့ကူကူဖုန်းပြောလိုက်အောင်ပဲရတယ်ရစ်စေးပြောဆရာလင်းစီကမင်္ဂလာသတင်းကြားရတော့မယ်ချင်တယ်သူကပြောတော့ကျမပင်ကြောင်သွားသည်ဟယ်လိုကူကိုဟယ်လိုကူကူကိုကိုကူကူကိုပြောစရာရှိလို့ပြောလေကူကိုကိုကိုမင်္ဂလာဆောင်တော့မယ်မယ်ရီနဲ့ကိုကိုစကားကြောင့်ကျမမှာအံ့ဩသွားရသည်ကူကူလဲကိုစိုးဆန်တဲ့အဆင်ပြေပါစေနော်အားလုံးသိပြီးပြီမလားဟုတ်ကဲ့ကိုကိုဖုန်းချပြီနော်မင်္ဂလာကိစ္စစီစဉ်ရတော့မှာမို့ငါနှမလေးကိုပြန်လာစေချင်တယ်ဟုတ်ကဲ့ပြန်လာခဲ့ပါမယ်သူတို့သားအရမ်းမှာတခါတည်းခေါ်ခဲ့နော်ကိုကိုစကားကြောင့်ကျမမျက်နှာရဲသွားသည်ဟာကိုကိုနော်ကိုကိုကရဲရင်ဖုန်းချလိုက်သည်ကျမလွန်ခဲ့တဲ့10နှစ်တုန်းကဆရာစိုးဆန်ထွက်ရဲ့ Bible Study သွားတတ်တုန်းကသူ့စကားလေးကိုတတိယသွားတယ်ဖျားသခင်ကသူ့အချိန်နဲ့သူ့အလုပ်လုပ်တယ်ဖျားကသူ့ဖန်ဆင်းတဲ့လူယောက်ျားတယောက်မှနံရိုးပိုက်ရှင်ဆိုတာရှိပြီးသားပဲဖျားကိုဘယ်တော့မှဇောတကမတက်ပါနဲ့ဖျားရဲ့အချိန်ကိုစောင့်ပါဖျားကသူ့အချိန်နဲ့သူ့အလုပ်လုပ်ပါတယ်ဆရာမတေးရဲ့တာ၍ကောင်းသောနှင်းရများစီတို့ပြီးပါပြီ Maroon Audiobook ကိုနာတော့တာအဆင်ပြေလို့ကျေးဇူးတင်ပါတယ်တာရရဲ့နေ့လေးတစ်နေ့ဖြစ်ပါစေ